မြန်မာ platform ပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာ platform ပရိသတ်ကြီးအတွက်အခုတင်ဆက်ပေးတဲ့တင်အကြောင်းအရာက 19 နှစ်လုံးလုံးတစ္ဆာရှိပေးခဲ့တဲ့အိမ်အကူကိုနှစ်ထပ်တိုက်အိမ်လက်ဆောင်ပေးခဲ့တဲ့ဖိလစ်ပိုင်မင်းသမီးနဲ့ခင်မုန်းတယ်တို့အကြောင်းကိုတင်ဆက်ပေးပါမယ် ဖိလစ်ပိုင်ကနာမည်ကြီးရုပ်ရှင်မင်းသမီးနဲ့ခင်မုန်းတယ်တို့ဟာသူတို့အပေါ်တစ္ဆာရှိရှိနဲ့အိမ်အလုပ်တွေကုလုပ်ပေးခဲ့တဲ့အိမ်အကူအမျိုးသမီးကိုကျေးဇူးပြန်ဆက်တဲ့အနေနဲ့အံ့အားသင့်စရာအကောင်းဆုံးလက်ဆောင်တစ်ခုကိုပေးခဲ့တယ်လို့သိရပါတယ် ဖိလစ်ပိုင် TV series international title The Harris ရုပ်ရှင်တွေကမင်းသမီးတင်ဘဲရိုမာနာနဲ့ခင်မွန်းတဲ့ဘိုရက်စ်အမီတို့နှစ်ဦးသားကသူတို့ရဲ့နေအိမ်မှာနှစ်ပေါင်း 18 နှစ်စလုံးအိမ်အကူလုပ်ကင်ပေးနေခဲ့တဲ့အမျိုးသမီကို surprise တစ်ခုလုပ်ပေးဖို့စီစဉ်ခဲ့ကြတာဖြစ်ပါတယ်မင်းသမီးရိုမာနာရဲ့ vlog မှာအိမ်အသစ်တစ်လုံးကိုတွားရောက်လေ့လာတဲ့ရိုက်ကူးရေးအတွက်အိမ်အကူအမျိုးသမီး vlog ကိုလည်းပါဝင်ဖို့ဖိတ်ခေါ်ခဲ့ပါတယ်ဇနီးမောင်နှံတို့ဟာသူတို့နေအိမ်အသစ်တွားရောက်လေ့လာ ကြည့်ရှုတဲ့အစီအစဉ်မှာအိမ်အသစ်နဲ့ပတ်သက်ပြီးသူမရဲ့အမြင်နဲ့ခံယူချက်စိတ်ကန်စားမှုကိုလည်းမျှဝေပေးစေခြင်းနဲ့ဆိုတဲ့အကြောင်းပြောပြီးတော့ခေါ်သွားခဲ့ကြတာဖြစ်ပါတယ်။အိမ်အသစ်ဝယ်တဲ့မဝယ်တဲ့ဆုံးဖြတ်ဖို့အတွက်သူတို့အိမ်မှာနှစ်ပေါင်း 18 နှစ်သားအိမ်မှုကိစ္စလုပ်ကင်ပေးနေတဲ့သူကိုလည်းပါဝင်ဆုံးဖြတ်စေလိုတယ်လို့ဆိုကဖီလော့ရိုက်ကူးရဲ့အစီအစဉ်ကကြည့်ရှုနေတဲ့ပရိသတ်တွေကိုတော့စိတ်လှုပ်ရှားရပြီးတော့ဝမ်းနည်းဝမ်းသာပျော်ရွှင်မှုထပ်တူရစေတဲ့အထီးပါပဲ။ တကယ်တော့မင်းသမီးနဲ့ခင်မွန်းတယ်တို့ကသူတို့အပေါ်နှစ်ပေါင်းများစွာကြာအောင်တစ္ဆာရှိရှိနဲ့ဘယ်တော့အခါမှမငြီးမညူပဲအိမ်အလုပ်တွေလုပ်ကင်ပေးခဲ့တဲ့အိမ်အကူအမျိုးသမီးဖီမာအတွက်နှစ်ထပ်တိုက်အိမ်တစ်လုံးကိုလက်ဆောင်ပေးဖို့ဖြစ်ပါတယ်။ရိုက်ကူးရဲမှာတော့စိတ်လှုပ်ရှားစရာကောင်းတဲ့ surprise လုပ်ဖို့အတွက်ဇနီးမောင်နှံနှစ်ဦးတို့ကဇက်တိုက်ထားခဲ့ကြတာပေါ့။သူမအတွက်လက်ဆောင်ပေးမယ်လို့တော့မသိထားတဲ့အိမ်အကူဟာအိမ်ရှင်ဇနီးမောင်နှံတို့နေအစ်စ်ဝယ်ယူမယ်ဆိုတဲ့အထင်နဲ့ သူမရဲ့ထင်မြင်ချက်အကြံပေးစကားတွေကိုပြောနေခဲ့တာကိုတွေ့ရပါတယ်။ကင်မရာမန်ကတစ်ချိန်လုံးနောက်ကနေရိုက်ကူးရေးလုပ်နေခဲ့တဲ့မှတ်တမ်းဖိုင်ထဲမှာဆိုရင်အခန်းတစ်ခန်းချင်းစီကိုသုံးဦးသားကဝင်ရောက်စစ်ဆေးကြည့်ရှုပြီးတဲ့နောက်နောက်ဆုံးတစ်ခန်းဖြစ်တဲ့အိမ်ခန်းကြီးတဲ့အယောက်မှာတော့အိမ်အကူအမျိုးသမီးဖီမာအတွက်မျက်ရည်ပေါက်ကြီးငယ်ကျရတဲ့အထိလိုက်ဖို့ဝမ်းနေဝမ်းသာစရာလ
စ်ပြီးတော့ပြင်ဆင်ပေးထားခဲ့တာဖြစ်ပါတယ်။ဒါကိုတွေ့သွားတော့ဖီမာဟာဘာကြောင့်ကျမအတွက်လဲဆိုတာကိုမေးပြီးတော့မျက်ရည်တွေလည်းကျနေခဲ့ကောင်။သူမရဲ့ကျေးဇူးတင်မဆုံးဖြစ်နေတဲ့ခံစားချက်ကိုနက်နက်ရှိုင်းရှိုင်းပြသခဲ့ပြီးတော့သူတို့သုံးဦးသားလည်းခံစားချက်ကိုစီနဲ့အခိုက်အတန့်ဖြစ်ခဲ့ရပါတယ်။ဒီရိုက်ကူရေးကိုကြည့်ရတဲ့သူတိုင်းလည်းထတ်တူမျက်ရည်ဝဲစေတဲ့အထီးဖြစ်ကြလိမ့်မယ်လို့ထင်ပါတယ်။မင်းသမီးတို့ဇနီးမောင်နှံအပေါ်လည်းအပြန်အလှန်ကျေးဇူးတရားတွေရှိတဲ့အိမ်အကူဖီမာဟာလွန်ခဲ့တဲ့နှစ်ပေါင်း10နှစ်ကျော်ကတည်းကသူတို့ရဲ့အိမ်မှာအိမ်ပေါ်အဖြစ်လုပ်ကင်ပေးခဲ့တာဖြစ်ပါတယ်။အကျက်တဲဆုံးအချိန်တွေမှာတော့သူတို့ဇနီးမောင်နှံကိုပြစ်ခွာမသွားပဲသစ္စာရှိရှိနဲ့အိမ်ရဲ့အမှုကိစ္စတွေအားလုံးကိုစေတနာပါပါလုပ်ကင်ပေးခဲ့တယ်လို့သိရပါတယ်ခုနှစ်လအထိလစာမပေးနိုင်ခဲ့တဲ့အချိန်တွေမှာလည်းတီးခံပြီးတော့နေပေးခဲ့တဲ့အင်အကူအမျိုးသမီးကိုကျေးဇူးပြန်ဆက်တဲ့အနေနဲ့သူမလိုချင်နေတဲ့ဆန္ဒကိုဖြည့်ဆည်းပေးခဲ့ကြတာဖြစ်ပါတယ်ဖီမာဟာအင်အကူဆိုရာထက်သူတို့နဲ့တမိသားစုတဲ့ဆွေမျိုးသားချင်းမိသားစုဝင်လိုတော်ဖြစ်တယ်လို့ဆိုခဲ့ပြီးဒါဟာတဦးပေါ်တဦးအပြန်အလှန်ကျေးဇူးတရားတည်တတ်မှုနဲ့လူသားချင်းတန်ဖိုးထားတဲ့စိတ်အတိမတ်ပြုတဲ့စိတ်ထားချစ်ချင်းမေတ္တာတွေကိုပေါ်ကျူးပြသတဲ့အခိုက်အတန့်ဖြစ်ခဲ့ပါတယ်